UK match day ဘလုံးချစ်ပြည့်တက်ဒီအားလုံးမင်္ဂလာပါခင်ဗျာကျွန်တော်အခုရောက်နေတာကတော့ London မြို့ရဲ့မြို့လေကောင်မှာပါဒီကနေ့တင်ဆက်ပေးပါကတော့ဒီ Super Cup ကိုပူပူနွဲ့နွဲ့ရထားတဲ့ Real Madrid အသင်းကြောင်းနဲ့ Zinedine Zidane အကြောင်းပါဆိုတော့ Zidane အကြောင်းကတော့ပြောစရာတွေတိတ်များသလို Real Madrid ကလည်းကျွန်တော်ပြောနေသလိုပေါ့ဒီဘက်နှစ်တည်းမှာ Real Madrid ဘာကြောင့်အောင်မြင်လဲ Real Madrid ဘာကြောင့်အောင်မြင်မှုတွေရရှိနေလဲဆိုတဲ့အဓိကတော့ချက်ကတော့ Zinedine Zidane ပါ Zidane ရဲ့အသင်းက La Liga မှာပြီးခဲ့တဲ့ရာသီတုန်းကတတိယပဲရတယ်ဆိုပေမဲ့အောင်မြင်မှုအရှိန်အဝါတွေအများကြီးရခဲ့တဲ့အသင်းတစ်သင်းဆိုတာသိထားပြီးသားပါဆိုတော့ Zidane အကြောင်းပြောရင်လည်း Real Madrid အသင်းဘာကြောင့်စပိန်စူပါဖလားမှာချန်ပီယံဖြစ်လဲနောက်တစ်ခုကကစားရခတ်တဲ့အသင်းကြီး၄သင်းနဲ့အချိန်မှာချန်ပီယံဖြစ်တယ်ဆိုတာဇီဒန်းကိုတကယ်ကို credit ပေးရမှာပါ Real ကစပိန်စူပါဖလားမှာအက်တလက်တီကိုမက်ဒရစ်နဲ့ကန်တယ်ကန်တဲ့အချိန်မှာ semi final မှာတုန်းကဗလန်စီယာကို၃ဂိုးတကူနဲ့နိုင်ပြီးတော့မှ final မှာဘယ်လိုပြောမလဲအက်တလက်တီကိုမက်ဒရစ်နဲ့အကျိတ်နဲ့ကစားခဲ့ပြီးတော့မှချန်ပီယံဖြစ်ခဲ့တာပေါ့တကယ်တော့ချန်ပီယံဖြစ်ခဲ့တာကလွယ်လွယ်ကူကူဖြစ်ခဲ့တာတော့မဟုတ်ဘူးဗျအကျိတ်နဲ့ကစားခဲ့ရသလိုပနတီအဆုံးဖြတ်ရောက်ခဲ့ပြီးတော့မှချန်ပီယံဖြစ်ခဲ့တာနောက်တစ်ချက်ပြောချင်တာကဘာလဲဆိုတော့ပနတီအဆုံးဖြတ်တောင်မှလွယ်လွယ်ကူရောက်ခဲ့တာတော့ပေါ့ဘူးဗျဒီမိုရာတာလွတ်ထွက်သွားတဲ့အလုံးကိုရီယယ်မက်ဒရစ်ရဲ့အဓိကကွင်းလှည့်ကစားသမားဖြစ်တဲ့ဇီဒန်းကယုံယုံကြည်ကြည်အားကိုးနေရပြီးနေရာပေးလာတဲ့ဗယ်လ်ဗာဒေးရဲ့ဖြတ်ထုတ်မှုကိုဒီမိုရာတာကိုဖြတ်ထုတ်လိုက်တဲ့အချိန်မှာရီယယ်မက်ဒရစ်ရဲ့ကံကြမ္မာအပြောင်းလဲဖြစ်တာပေါ့တကယ်လို့ဒါအဲ့ဒီဖြတ်ထုတ်မှုကိုမလုပ်ခဲ့လို့ရှိရင်အက်တလက်တီကိုမက်ဒရစ်ကအဲ့ဒီလွတ်သွားခဲ့တဲ့အလုံးကနေဂိုးသွားနိုင်တဲ့အနေထားဆိုရင်ဒါဆိုရင်အက်တလက်တီကိုမက်ဒရစ်ချန်ပီယံဖြစ်သွားနိုင်တယ်ဒါပေမဲ့ဗယ်ဗာဒေးကဒီဆုံးဖြတ်ချက်အမှန်ကန်သွားနေပေအသင်းအတွက်သူအထောက်ခံပြီးတော့အကောင်းဆုံးဆုံးဖြတ်ချက်တစ်ခုကိုချလိုက်တယ်တချို့ပြည်သက်တွေကတော့ကြိုက်နှစ်သက်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ပြောချင်တာကဇီဒန်အတွက်ရောရီယယ်မက်ဒရစ်အတွက်ပါအကောင်းဆုံးလုပ်ရတဲ့ခုကိုလုပ်လိုက်တယ်လို့ပြောလို့ရတယ်ဗျနောက်တစ်ခုကဇီဒန်အတွက်အဲ့ပွဲမှာတကယ်ကိုအမှန်တမ်းပြောရင်ဗလန်စီယာနဲ့ပွဲမှာအကောင်းဆုံးခြေစွမ်းပြပေးမယ်အက်တလက်တီကိုမက်ဒရစ်ကကျွန်တော်တို့အမြဲတွေးသလိုပေါ့ကစားရခဲ့တဲ့အသင်းဖြစ်တယ်ပြီးရင်တကယ်ကိုခြေစွမ်းကောင်းတဲ့အသင်းကြီးတစ်သင်းပါဆိုတော့ဇီဒန်အနေနဲ့ဒီသူ့အနေနဲ့အက်တလက်တီကိုမက်ဒရစ်နဲ့ပွဲကတော့ခက်ခဲရင်ဆိုင်ခဲ့ရတယ်ဆိုပေမဲ့သူတို့လိုအပ်နေတဲ့ချန်ပီယံစုဖလားကိုတော့ရခဲ့ပြီး2019ခုနှစ်မှာဘာစီလိုနာကိုနှစ်ကြော့အနိုင်ရပြီးတဲ့နောက်ပိုင်းပထမဆုံးချိန်ချန်ပီယံဖြစ်သလိုဇီဒန်အတွက်လည်းရီယယ်နီးပြတက်တန်းတစ်လျှောက်ဖလားပြိုင်ပွဲတွေကို6ချိန်မြောက်ချန်ပီယံဖြစ်ခဲ့တာပေါ့တကယ်တော့ဇီဒန်ကရီယယ်မက်ဒရစ်ကိုစကင်ခဲ့တဲ့အချိန်ကနေစပြီးတော့ချန်ပီယံလိဖလားရတယ်ပြီးရင်ချန်ပီယံလိဆိုရင်3လုံးတော့ရတာเนาะယူယူ3လုံးမ3နှစ်သက်တည်းရအောင်ဆွမ်းဆောင်ပေးခဲ့တဲ့အပြင်ဒီသူရနိုင်တဲ့ဖလားတွေအားလုံးရဲ့အဓိက final တွေအားလုံးသူတက်ခဲ့တဲ့ final အားလုံးကိုဘူဆွဲတာပေါ့ဆိုတော့လာလီဂါကိုတော့ထည့်ပြောလို့မရဘူးလာလီဂါကလိပြိုင်ပွဲဆိုတော့ဘိုလူပွဲကိုတက်ခွင့်ရှိတဲ့ final မျိုးတွေမှာဇီဒန်က6ချိန်လုံးချန်ပီယံဖြစ်ခဲ့တာဆိုတော့ဇီဒန်အတွက်ကတကယ်ကို credit ပေးရမယ်နောက်တစ်ခုကဒီမှာပြောထားတာပါဇီဒန်က2016ခုနှစ်ရီယယ်မက်ဒရစ်ကိုစရွက်တဲ့အချိန်2016ခုနှစ်ဥရောပချန်ပီယံလိမှာပိုဆွဲတယ်ပြီးတော့မှ2016ခုနှစ်ရဲ့ဥရောပစူပါဖလားမှာလည်းထပ်ပိုဆွဲတယ်2016ခုနှစ်ကမ္ဘာကလပ်ချန်ပီယံရှစ်မှာပိုဆွဲတယ်ဆိုတော့အဲ့ဒီနှစ်ကသူတို့ဖလား3လုံးဇီဒန်ရခဲ့တယ်2019ခုနှစ်ဥရောပချန်ပီယံလိမှာထပ်ပိုဆွဲတယ်ပြီးတော့မှ2019ဥရောပစူပါဖလားနဲ့ပြီး2019မှာစပိန်စူပါဖလားမှာလည်းထပ်ပြီးပိုဆွဲတယ်ပေါ့2018ခုနှစ်မှာတော့ဇီဒန်ကချန်ပီယံလိဖလားရပြီးတဲ့အချိန်ဇီဒန်အသင်းကနှုတ်ထွက်သွားတဲ့အချိန်စူပါဖလားမှာတော့ဇီဒန်မပါတဲ့ရီယယ်မက်ဒရစ်ကအက်တလက်တီကိုမက်ဒရစ်ကိုရှုံးတယ်ဒါပေမဲ့ဇီဒန်ပြန်လာတဲ့အချိန်အခု2020စူပါဖလားမှာထပ်ပြီးဘူဆွဲတဲ့အခါမှာဇီဒန်တွတ်တော့ record အနေထားရသူကိုင်တဲ့6ပွဲစလုံးကိုဘူဆွဲတယ်လို့ပြောလို့ရတယ်ဗျနောက်တစ်ခုကကျွန်တော်ဇီဒန်ကိုသဘောကျတာကဇီဒန်ကလက်ရှိကမ္ဘာမှာဖတ်ဂွာဒီယိုလာနဲ့ယာဂန်ကရော့တို့လို credit အများကြီးပေးခံရတဲ့မီးပြတယောက်တော့မဟုတ်ဘူးဗျလက်ရှိကမ္ဘာအကောင်းဆုံးမီးပြတွေတဲ့ဆင်းမှာသူကလည်းထည့်သွင်းထားရတဲ့မီးပြတယောက်ဗျဘာကြောင့်လဲဆိုတော့ဇီဒန်သူစပြီးတော့ကင်ခဲ့တဲ့အချိန်ကနေစပြီးရီယယ်မက်ဒရစ်ရဲ့ဒီတွားနေတဲ့လမ်းကြောင်းရီယယ်မက်ဒရစ်တွားနေတဲ့ပုံစံပြီးတော့လူငယ်ကစားသမားတွေကိုအစားထိုးလိုက်တဲ့ဇီဒန်ရဲ့အနေထားတွေအားလုံးကိုကြည့်ရင်ဇီဒန်ဟာထိတ်တန့်အဆင့်ရှိတဲ့မီးပြတယောက်ဆိုတာကိုလက်ခံလို့ရတယ်ခဏလေးနည်းနည်းလေးစုနေလို့ဒါစကားမဆက်ဘူးဒါလန်ဒန်မှာဒီအနောက်မှာတော့ဒီအနောက်မှာတော့ဘာလဲဆိုတော့လန်ဒန်မြို့မှာရှိတဲ့မီးစလိုက်တွေလေမီးပန်းတွေအကုန်လုံးကိုသူတို့ကအခုပြန်ပြီးတော့ဖြုတ်ပါလေမီးစလိုက်တွေမီးပန်းတွေအခုပြန်ဖြုတ်ပါဆိုတော့အာပြန်ဖြုတ်ပါဒါပြန်ဖြုတ်ပါဒါကြုံလို့ကျွန်တော်ပြတာတော့ဒါကျွန်တော်ပြောပြတာပေါ့ဒီတန်းနေနဲ့အခုလက်ရှိနေထားရာဇီနီဒီဇီဒန်ကိုကျွန်တော်ဘယ်ကြောင့်အငဲတန်းကျွန်တော်ကြိုက်တယ်ဗျာကစားသမားဘွားမှာလည်းတကယ်ကိုကောင်းခဲ့တယ်ဂျူဗန်တက်စ်မှာရောရီယယ်မက်ဒရစ်မှာလည်းကောင်းတယ်အခုသူစသီးကင်တဲ့ရီယယ်မက်ဒရစ်ကို2016ခုနှစ်ရာဖေဘနီတက်စ်လက်ထက်ကနေစယူတဲ့အချိန်တည်းကနေစပြီးတော့ပထမရှာနီးပြတယောက်အနေနဲ့
အဲ့လောက်ဒီ credit မပေးခံရပါပဲ Champions League ဖလားရတယ်3နှစ်ဆက်တောင်ရတာเนาะဒီလိုအချိန်မှာ Zidane အတွက်သူ့ကို credit ပေးသင့်ရတဲ့အနေအထားမျိုးရှိတယ်ဒါပေမဲ့2016မှာဒီ Portugal နဲ့တူ Champion ဖြစ် Portugal နဲ့တူ Champion ဖလားရတယ်ဥရောပဖလားရခဲ့တဲ့ဒီဘယ်လိုပြော Portugal နီးပြကကမ္ဘာအကောင်းဆုံးဆုကြသွားတယ်2019မှာကျတော့ Zidane ဟာကမ္ဘာအကောင်းဆုံးနီးပြဆုကိုရရှိခဲ့ပေမဲ့2018ခုနှစ်ပေါ် Zidane အနေနဲ့ credit ရသင့်တဲ့အများကြီးပဲရသင့်တယ်ဗျာ။ဘာကြောင့်လဲ?လက်ရှိမှာ Pep Guardiola ရနေတဲ့ credit တွေ Now Jurgen Klopp ရနေတဲ့ credit တွေထက် Zidane ကပိုရသင့်တယ်။သူတို့ချို့တော့ပြောတာပေါ့ Zidane ရဲ့စွမ်းရည်က Jurgen Klopp တို့ Pep Guardiola လောက်မကောင်းဘူးလို့ပြောကြတယ်။ဒါပေမဲ့ Zidane စွမ်းဆောင်ထားတဲ့စွမ်းဆောင်ရည်ကိုကြည့်ဗျာ။သူကင်လို့ရတဲ့ဖလားရနိုင်တဲ့အနေထားဘောလူဘက်ကိုတက်ခဲ့တဲ့၉ချိန်ကျုံးကိုဘူဆွဲတယ်။လက်ရှိဘောလုံးလောကမှာဘယ်နဲ့သင်းရှာဘူးလဲဒီလိုမျိုးအနေထားမျိုးဘယ်သင်းမှမရဘူးဒါကိုကျွန်တော်ပြောပြချင်တာ။ဘသူမှမလုတ်ပေးနိုင်တဲ့မှတ်တမ်းကောင်းမျိုးကိုဇီဒန်ဆွမ်းဆောင်ပေးထားတာ။နောက်တစ်ချက်ကျွန်တော်ပြောပြချင်တာကလက်ရှိရီယယ်မက်ဒရစ်ရဲ့အလားလာပေါ့။ဒီနေ့ရသည်ရီယယ်မက်ဒရစ်အသင်းကိုကြည့်လို့ရှိရင်အစစရရကောင်းတယ်ဗျာ။ရီယယ်မက်ဒရစ်ကဟုတ်တယ်လာလီဂါမှာဘာစလိုနာရဲ့နောက်ောက်ချပြီးတော့ဖလားမရတာတော့ကြာတယ်ဆိုပေမဲ့ရီယယ်မက်ဒရစ်ကဂိုသမားကနေစပြီးတော့တိုက်စစ်ပိုင်းအထိနေရာစုံမှာ2ယောက်2ယောက်ရှိတယ်ဗျာဂိုသမားဆိုရင်ဇီဒန်ရဲ့အသင်းမှာဂိုသမားတီဘိုကော့ထွာရှိတယ်မနေ့ကညကပနတီအဆုံးဖြတ်မှာပနတီစိတ်သွားတယ်ဗျာတီဘိုကော့ထွာရှိတယ်ပြီးတော့မှအရန်ဂိုသမားအနေနဲ့ PSG ကအငှားခေါ်ထားတဲ့ Oriello ရှိတယ်ဗျာဂိုသမားက2ယောက်2ယောက်လုံးက World Class ရှိတယ်စန်တာဘက်ကိုကြည့်မလား Ramos ရှိတယ် Varane ရှိတယ်သူတို့2ယောက်ရဲ့အရန်အဖြစ် Militao ဆိုတဲ့ဒီပေါ်တူဂါခေါ်ထားတဲ့ Brazil နောက်ခံလူရှိတယ်နောက်ခံလူအစွန်လူတွေကိုကြည့်ရင်ဘဲတောင်ပန်းမှာမာဆယ်လိုရှိတယ်ပြီးတော့မှမန်ဒီရှိတယ်သူတို့နှစ်ယောက်ရှိတယ်ပြီးရင်ညာတောင်ဘက်မှာတော့နာချိုဖနန်ဒက်စ်နဲ့ဟိုဘက်ကဒီဒန်နီကာဗာယာရှိတာပေါ့ညာနောက်ခံလူတယောက်ပဲနည်းနည်းလေးအားနေနိုင်တယ်ကာဗာဟာရာဒန်ရသွားလို့ရှိရင်ဒန်နီကာဗာဟာရာဒန်ရသွားလို့ရှိရင်နာချိုကအဲ့နေရာမှာအကောင်းဆုံးအစားမထိုးနိုင်ဘူးခါကြရင်ဇီဒန်ကလူကတ်ဖနန်ဒက်စ်ကိုအသုံးပြုတယ်ဆိုပေမဲ့လူကတ်ကအဲ့လောက်ကြီးတော့မကောင်းဘူးဒါပေမဲ့နာချိုကစန်တာဘက်လည်းရတယ်လို့ရိုက်ဘက်လည်းရပါမယ်အရန်ကြီးတော့ quality မရှိဘူးဒီတနေရာတော့နည်းနည်းလေးအားနေနိုင်တယ်ကွင်းလေကိုရှိရင်Valverde နဲ့ Casemiro ရဲ့အတွဲကတော်တော်ကိုကောင်းတယ်ဗျာ Modric နေရာကိုတောင်ပျောက်ယူနိုင်တဲ့ Valverde ရဲ့စွန့်ရည်က Zidane ကတကယ်ကိုကြိုက်လို့ယုံကြည်နေနေရာပေးထားတာဒါကြောင့်မဲလည်းကြည့်လေဗျာအချိန်ပေါ်မှာ Morata လွတ်ထွက်သွားတဲ့အလုံးကိုသူကိုယ်တိုင်ယင်းခဲ့တယ်ဗျာသူကိုယ်တိုင်ပြောလိုက်တယ်ကျွန်တော်အဲ့ဒီအနီကပ်ကမလုံသင့်တဲ့အနီကပ်ပါ Morata ကိုလည်းကျွန်တော်တောင်းပန်ထားပြီးသားပါလို့ပြောတယ်ဒါပေမဲ့ကျွန်တော်မှရွေးချယ်စရာမရှိတဲ့အကြောင်းကျွန်တော်လုတ်ခဲ့တာလို့ပြောထားတယ်ဒါဘောလုံးသမားတစ်ယောက်အနေနဲ့ကိုယ်အသင်းအနိုင်ရဖို့ဆိုရင်တော့ပရိသတ်တွေအတွက်ကတော့ तू ကဘယ်လိုပြောမလဲ favorite ပေါ့ real ပရိသတ်တွေနဲ့အခုချိန်မှာဆိုတော့ဘာဖြစ်ဖြစ်ဟို Valverde ကဇီဒန်ရဲ့အနာဂတ်ကစားသမားတစ်ယောက်ဖြစ်တယ်ဒါကြောင့်လဲသူတို့ဖော့ပါလို့ကစားသမားမျိုးကိုခေါ်ယူဖို့ဒီတွန်းဆုံတွန်းဆုံဖြစ်သွားတဲ့အနေထားပါနောက်ကွင်းလယ်မှာသူ့အတွက်သူ့အနေနဲ့အရန်မှာဆိုရင် Luka Modric ရှိတယ်နောက်ပြီးတော့မှဒီ Casemiro ရှိတယ်ဗျာပြီးရင်ဟိုဘက်မှာဒီ Toni Kroos ရှိတယ်ပြီးတော့မှတောင်မန်တွေကိုကြည့်လိုက်အောင်ကတောင်မန်တွေမှာလည်းကစားသမားတွေပုံနာပဲ Eden Hazard ရှိတယ် Gareth Bale ရှိတယ်ဒီကြားထဲ Isco ကျန်သေးတယ်ပြီး James Rodriguez ကျန်သေးတယ် Real Madrid မှာအားအနည်းဆုံးနေတာတနည်းအားပဲရှိတယ်ဗျာအဲ့ဒါကတိုက်စစ်ပိုင်းပဲတကယ်လို့ Karim Benzema ကဒဏ်ရသွားရင် Zidane တို့ကအကြီးကပြဿနာဖြစ်နိုင်တယ်ဘာကြောင့်လဲ Luka Jovic ကိုခေါ်ထားပေမဲ့သူအလောက်ကြီးခြေစွမ်းမပြသေးဘူး La Liga မှာရုံးကန်နေရတဲ့အနေအထားမျိုးကြောင့်ဒီတစ်ချက်က Zidane တက်လဲအခက်တွေ့နိုင်တယ်လို့ Real Madrid တို့ကပါအခက်တွေ့လာနိုင်တဲ့အချက်ပဲဒါတော့မှတော့မာကိုအဆန်စီယိုတို့ကစားသမားမျိုးကြံသေးတယ်ဗျပြန်လာရမယ့်ကစားသမားတွေအများကြီးရှိသေးတယ်ဒါကြောင့်ကျွန်တော်ဇီဒန်နဲ့ရီယယ်မက်ဒရစ်ကိုကျွန်တော်ဒီနေ့ရာသီမှာတော်တော်လေးကို rate လုပ်တယ်ဗျအားလုံးကထင်တာပေါ့ပြီးခဲ့တဲ့ရာသီဇီဒန်ပြန်လာတဲ့အချိန်ရီယယ်မက်ဒရစ်ကဒီအဆိုးတွေကြားမှာအားလုံးကဘယ်သူမှအထင်မကြီးတဲ့အချိန်ဇီဒန်ကအခုလက်ရှိအဲ့အသင်းကိုတဖြည်းဖြည်းနဲ့သူရီယယ်မက်ဒရစ်ကိုစရောက်ခါစား2016ဘနီဒက်စ်လက်တက်ကစယူခဲ့တဲ့အသင်းလိုပုံစံမျိုးစနစ်တကျပြုပြင်ပြောင်းလဲလာတယ်ဒါဟာဇီဒန်သွားနေတဲ့လက်ရှိပုံစံပေါ့လက်ရှိသူတို့ရဲ့အဓိကပြိုင်ပွဲဘာစလိုနာနဲ့ကြည့်လို့ရှိရင်စီနဲ့ရည်လိုပဲဘာစလိုနာဟာရှင်းသားအကောင်းဆုံးကစားသမားတွေကနေနောက်ထပ်ဖြည့်တင်းမှုတွေလုပ်ပေမဲ့ဇီဒန်လိုမျိုး future plan မရှိဘူးဇီဒန်တို့လိုရီယယ်မက်ဒရစ်ကပီရက်စ်နဲ့ဇီဒန်တို့သွားနေတဲ့လမ်းကြောင်းကဘာစလိုနာကဘာမီတိုနဲ့ဒီအနယ်စတိုဗာတီတို့သွားတဲ့လမ်းကြောင်းနဲ့ဆန့်ကျင်ဘက်ပုံစံဖြစ်တယ်ဒါဟာအရန်ကို Real Madrid ကို credit ပေးရမှာပါကျွန်တော်ဟာ Barcelona ပြည်သက်တယောက်ဖြစ်ပေမဲ့ Real Madrid ကိုကျွန်တော်မကြိုက်ဘူးဆိုရင်ကျွန်တော် Zidane ကိုတော့ကြိုက်တယ် Real Madrid ကသွားနေတဲ့လမ်းကြောင်းနဲ့ Pires လုပ်နေတဲ့ဥက္ကဋ္ဌတယောက်နေနဲ့အကောင်းဆုံးစွမ်းဆောင်ထားတဲ့စွမ်းဆောင်ရည်ကိုတော့လုံးဝကို credit ပေးပြီးလက်ခံတယ်ဘာကြောင့်လဲသူတို့ဟာတကယ်တော်တယ်ဘောလုံးမရောစီးပွားရေးရရောအဆအဆရတော်တဲ့အတွက်ကြောင့်ဒါကတော့ credit ပေးတာပါဘာပဲဖြစ်ဖြစ် Zidane အတွက်တော့သူတက်ခဲ့တဲ့ဘောလူပွဲ၉ချိန်လုံးကိုဘူဆွဲတယ် Real Madrid နဲ့ Champions League ဖလား၃ချိန်ရတဲ့အပြင် Super ဖလားတွေ Europa Super ဖလားတွေအစုံလင်ရထားတဲ့ Zidane အတွက်တော့တကယ်ကို credit ပေးရတဲ့ဒီကော့
နီးပြတယောက်ပါကမ္ဘာအကောင်းဆုံးနီးပြဆိုရင်ပြလက်ရှိမှာဒါကျွန်တော်ရဲ့အမြင်ပေါ့လက်ရှိမှာကျွန်ကမ္ဘာအကောင်းဆုံးနီးပြအဖြစ်သတ်မှတ်မယ်ဆိုရင်ကျွန်တော်ကတော့ဒီဖက်ကွာဒီယိုလာကိုကျွန်တော်နံပါတ်1ပေးပါတယ်ယာဂန်ကလော့ကိုနံပါတ်2နဲ့ဇင်နီဒီဇန်းကိုနံပါတ်3နေရာမှာကျွန်တော်ပေးပါတယ်ဒါကျွန်တော်ကြိုက်တဲ့နီးပြတွေကိုကျွန်တော် rate ပေးတာပါတယောက်နဲ့တယောက်အကြံဉာဏ်တော့တူချင်မှလည်းတူမယ်အကြိုက်လည်းတူချင်မှကျွန်မဒါကတော့ဟိုပုံစံတော့ကွဲနိုင်တာပေါ့ဗျာကိုယ်ယူဆကိုမြင်တဲ့အမြင်ပေါ်မူတည်ပြီးတော့ကြိုက်ကြပါမယ်ကျွန်တော်ကတော့ဖက်ကွာဒီယိုလာကိုနံပါတ်1သဘောကျတာပေါ့နံပါတ်2ကတော့ယာဂန်ကလော့ကိုဇီဒန်ကအဲ့ဒီနှစ်ယောက်ပြီးရင်တတိယအကောင်းဆုံးနီးပြတယောက်အဖြစ်ကျွန်တော်တို့မြင်နေပြဒါကျွန်တော်ရဲ့အမြင်ပေါ့ဆိုတော့ဇီဒန်တော့လက်ရှိမှာဥရောပချန်ပီယံလိမှာမန်ချက်စတာစီးတီးပေါ့ကျွန်တော်ကြိုက်တဲ့ဖက်ကွာဒီယိုလာလိုနီးပြနဲ့သူထိုက်တိုက်တွေ့ရမယ်နီးပြကအရာဇီဒန်ကိုရှော့တွက်လို့မရဘူးဘာကြောင့်လဲရီယယ်မက်ဒရစ်ကနောက်တစ်ချက်ကသူတို့ဟာချန်ပီယံလိပြိုင်ပွဲရဲ့73ချိန်ချန်ပီယံဖြစ်ထားတဲ့အောင်မြင်ဆုံးအသင်းဖြစ်တဲ့အတွက်ကြောင့်သူ့ကိုရှော့တွက်တာနဲ့ရီယယ်မက်ဒရစ်ကိုရှော့တွက်တာနဲ့မန်ချက်စတာစီးတီးခံသွားရမှာဒါကြောင့်ဇီဒန်အတွက်လည်းချန်ရှိသူရီယယ်မက်ဒရစ်အတွက်လည်းထန်ချန်ရှိတယ်နောက်လာလီဂါဘက်ကိုကြည့်ရင်ရောလာလီဂါမှာလည်းရီယယ်မက်ဒရစ်ကဘာစီလိုနာနဲ့အချိန်နဲ့ပြိုင်နေရတယ်ဆိုပေမဲ့တစ်ချိန်ကတစ်ဖက်မှာဘာစီလိုနာသားမက်ဆီသားမရှိလို့ရှိရင်ဇီဒန်ရဲ့အသင်းကလောလောကူကူချန်ပီယံဖြစ်မှာဒါပေမဲ့မက်ဆီရဲ့အချိန်ကြောင့်သာဘာစီလိုနာဟာအခုချိန်ထိဆက်ရှိနေသေးတာပါဘာပဲဖြစ်ဖြစ်ကျွန်တော်ကတော့ဇီနီဒီဇီဒန်နဲ့ရီယယ်မက်ဒရစ်ကိုဒီနေ့ရာသီမှာတော်တော်ကိုဖန်စီဖြစ်တယ်ဗျလာလီဂါမှာရောချန်ပီယံလိပြိုင်ပွဲမှာပါသူတို့အနေနဲ့လုံပြနိုင်သွမ်းရှိတယ်ဗျအခုအတလတီကိုမက်ဒရစ်နဲ့ကစားခဲ့တဲ့ဒီစပိန်စူပါဖလားမှာဇီဒန်ဆွမ်းဆောင်ခဲ့တဲ့ပုံစံမျိုးသူနီးပြတက်တန်းတစ်လျှောက်ကင်တွယ်ကွင်းရတဲ့ဖလားပြိုင်ပွဲတွေအားလုံးကိုဘိုးဆွဲခဲ့တဲ့ record အရာဒီနေ့ရာသီဇီဒန်နဲ့ရီယယ်မက်ဒရစ်တင်းကိုတော့ကျွန်တော်လည်းဖန်စီဖြစ်တယ်လို့ပြောချင်ပါတယ်ဒါကတော့ဇီနီဒီဇီဒန်ရဲ့ရီယယ်မက်ဒရစ်အသင်းကိုကင်တွယ်နေတဲ့လမ်းကြောင်းကင်တွယ်နေပုံကစားသမားတွေခေါ်ယူမှုနဲ့ရီယယ်မက်ဒရစ်သွားနေတဲ့လမ်းကြောင်းနဲ့လက်ရှိဒီနေ့ရာသီအနေထားအားလုံးကိုကျွန်တော်သုံးသပ်ပေးတာပါဒီလိုပဲနောက်ပိုင်းမှာလည်းစိတ်ဝင်စားစရာအားကစားသတင်းတွေနဲ့စိတ်ဝင်စားစရာဘောလုံးသတင်းတွေအကြောင်းကိုလည်းကျွန်တော်တို့ UK မရှိကနေသုံးသပ်ပေးဦးမှာပါအခုကျွန်တော်ကတော့လန်ဒန်မြို့ရဲ့မြို့လေကောင်မှာဒီစီဇန်ကိုတင်ဆက်ပေးနေတာပါဒီကနေ့ကျွန်တော်အစီအစဉ်ကိုကြည့်ရှုကြတဲ့မြန်မာနိုင်ငံကဘောလုံးချစ်ပိတ်သက်တွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်နောက်ပိုင်းမှာလည်းဆက်ပြီးအားပေးကြပါဦးကျွန်တော်တို့ရဲ့ UK မရှိကနေလူတရဆိုးဆိုတဲ့ညီငယ်လေးနဲ့ပူးပေါင်းတင်ဆက်တဲ့ Tottenham Hotspur ရဲ့ vlog အပါအဝင် Manchester United နဲ့ Arsenal တို့ကစားခဲ့တဲ့ဒီ match day vlog အားလုံးကိုလည်းကြည့်ရှုပါလို့တောင်းဆိုပါတယ်နောက်ပိုင်းမှာလည်းစိတ်ဝင်စားစရာဘောလုံးကွေးနေအကြောင်းကိုလည်းတင်ဆက်ပေးမှာပါဒီကနေ့အစီအစဉ်ကတော့ဒီလောက်ပါပဲဆိုတော့နောက်ပိုင်းမှာလည်းနောက်ထပ်အသင်းသင်းတွေအားလုံးကိုကျွန်တော်ဆက်ပြီးသုံးသပ်ပေးဦးမှာဖြစ်တဲ့အကြောင်းကျွန်တော်တို့ရဲ့ page ကိုအားပေးပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေနော်အားလုံးကိုကျေးဇူးတင်ကြပါ